လားမင်္ဂလာပါဒီနေ့မှာကျွန်တော်တို့ you are not your brain ဆိုတဲ့ကျွန်တော်တို့စာအုပ်လေးကိုကျွန်တော်ဒီမှာ review လေးပြောပြမှာဖြစ်ပါတယ်အဲ့တော့ you are not your brain ဆိုတဲ့စာအုပ်ကို Dr. Jeffrey and Scott Watch နဲ့ Dr. Rebecca Gladding တို့ကကျွန်တော်တို့ရေးခဲ့တယ်ပေါ့နော်ဆိုတော့ဒီစာအုပ်ကကျွန်တော်တို့ဘယ်သူတွေအတွက်လဲပေါ့နော်ဆိုတော့ဒီစာအုပ်ကဒီစာအုပ်ကဘယ်သူတွေအတွက်လဲဆိုတာကိုကျွန်တော်မပြောခင်မှာဒီစာအုပ်ရဲ့အဓိကအကြောင်းလေးတွေကိုကျွန်တော်အရင်ဆုံးပြောပြမယ်အဲ့တော့ဒီစာအုပ်ရဲ့အဓိကသူဆိုလိုချင်တာကတော့ကျွန်တော်တို့ရဲ့အုံနောက်ကကျွန်တော်တို့စိတ်နဲ့မတူဘူးဆိုတာကိုသူကသိစေချင်တာဖြစ်ပါတယ်အဲ့တော့အဲ့လိုသိပြီးတော့သူကအဓိကကအုံနောက်ကပေါ်လာတဲ့အရာတွေအားလုံးဒီကျွန်တော်တို့စိတ်မဟုတ်ဘူးကျွန်တော်စိတ်မဟုတ်ဘူးအုံနောက်ရဲ့လှည့်စားတတ်တဲ့ပုံစံကသူကဒီမှာသိစေမြင်စေပြီးတော့ကိုယ့်ရဲ့အုံနောက်ကိုကိုပြန်ပြီးတော့ train လုပ်ရတဲ့နည်းလမ်းတွေကိုသူကဒီမှာပြောပြချင်တာဖြစ်ပါတယ်အဲ့ဒီမှာသူတို့အဓိကဆိုလိုချင်တဲ့key message တွေထဲမှာဘာတွေပါလဲဆိုတော့ကျွန်တော်ရဲ့အုံနောက်ဆိုတာကလှည့်ပြတတ်တဲ့သဘောသဘောရှိတယ်ခေါင်းထဲမှာပေါ်လာတဲ့အတွေ့အကြုံလို့နော်နောက်ပြီးတော့ကျွန်တော်တို့ယူဆချက်တွေတို့ဒါတွေဆိုတာကအုံနောက်ရဲ့လှည့်ပြတတ်တဲ့သဘောတွေသူတို့သဘောကကျွန်တော်တို့ကိုခေါင်းထဲမှာကျွန်တော်တို့ဘာတွေပေါ်လာတတ်လဲဆိုတော့ဟာငါကမတော်ဘူးလို့ငါသူများတော့မတက်ဘူးလို့နောက်ပြီးတော့ကျွန်တော်တို့ Facebook ပေါ်မှာကြည့်တယ်သူများရဲ့အောင်မြင်တယ်ညတွေကပျော်နေကြတယ်အဲ့လိုချင်နေမျိုးပါကိုနဲ့နှမ်းရှင်ပြီးတော့ကျွန်တော်တို့ငါကမတော်ဘူးငါသူတို့လောက်မတက်ဘူးငါသူတို့လောက်မချမ်းသာငါသူတို့လောက် social မကောင်းငါသူတို့လောက်ဘာဖြစ်တယ် anyway ကျွန်တော်တို့အဲ့ဓာဒီအားလုံးဒီ brain ကနေသူအလိုလိုသူပေါ်လာတဲ့အရာတွေအဲ့ဓာဒီကိုမဟုတ်နော်ဒီမှာသူပြောထားတဲ့ဟာတွေကဘာလဲဆိုတော့ဘယ်လိုကောမလဲဒီ brain ဆိုတဲ့သဘောတရားကnegative ကျွန်တော်တို့ရှိတယ်သူတို့ကျွန်တော်တို့ကိုဖြတ်စည်းတတ်တယ်ပေါ့နော်ဖြတ်စည်းမကောင်းတဲ့အတွေ့တွေပဲသူကပေါ်စေရဲ့ပေါ့ဆိုတော့အဲ့ဒါကိုကျွန်တော်တို့ကစိတ်နဲ့ကျွန်တော်ကစောင့်ကြည့်ရမယ်ဆိုတဲ့တော့ဘာလဲဆိုတော့ brain ကပြောစမ်းရတယ်ကိုမဟုတ်စိတ်ကတသက် brain ကတသက်ဒါကိုကျွန်တော်တို့မြန်မာပြည်နဲ့ပြောမယ်ဆိုညံလို့ပြောမလားမသိဘူးเนาะညံကတသက်ကျွန်တော်တို့ပါလဲဆိုတော့အုံနောက်ကတသက်အုံနောက်ကပေါ်လာသမျှတိုင်းကိုကျွန်တော်ကလက်ခံစရာမလိုဘူးအဲ့ဒါကိုမသိတဲ့ခါကျရင်အဲ့အုံနောက်ကပေါ်လာသမျှအတွေးတွေနောက်ပြီးတော့ကျွန်တော်တို့အမြင်တွေဓာရီအားလုံးဒီ negative နဲ့ပတ်သက်တဲ့အရာတွေပဲဖြစ်နေလိမ့်မယ်အဲ့ဒါဒီကျွန်တော်တို့ရဲ့မကောင်းတဲ့ခံစားချက်တွေမကောင်းတဲ့အလေးအကျင့်တွေမကောင်းတဲ့အပြုမူတွေမကောင်းတဲ့ကျွန်တော်တို့ရဲ့ heart beat တွေကိုကျွန်တော်တို့ဖြစ်ပေါ်စေတယ်เนาะဆိုတော့အဲ့ဒါဒီကျွန်တော်တို့ရဲ့ truth of မဟုတ်ဘူးကျွန်တော်တို့ရဲ့တကယ်တမ်းကျွန်တော်တို့အတွင်းထဲမှာရှိနေတဲ့ကျွန်တော်တို့ရဲ့စစ်မှန်တဲ့ကိုမဟုတ်ဘူးဒီဟာလေးကိုသူကအဓိကကပြောချင်တာအဲ့တော့ဒီမှာကစစ်မှန်တဲ့ကိုနဲ့နောက်ပြီးတော့ brain နဲ့ကိုသူကခွဲထုတ်တာစစ်မှန်တဲ့ကိုဆိုတာကကျွန်တော်တို့စိတ်လိုလဲပြောပြောဒါမှမဟုတ်ညံလိုပဲပြောပြောအဲ့ဒါကအုံနောက်နဲ့လုံးဝမဆိုင်ဘူးဒီမှာအုံနောက်ကသူကပါလဲဆိုတော့ကျွန်တော်တို့ရဲ့ရှေ့မှာပြောခဲ့ပြီးတဲ့အတိုင်းပဲ set distorted ways နီလန်းနေနဲ့ကိုဖြက်စီးတတ်တဲ့နီလန်းနေနဲ့အုံနောက်ကသူ့ခေါင်းထဲမှာသူရှီရှောက်ပြီးတော့ကျွန်တော်တို့ကဆက်နေတယ်နျူရွန်စတေကရှောက်ပြီးတော့ဆက်နေတယ်အဲ့လိုဆက်နေရင်လည်းကျွန်တော်ပေါ်လာတဲ့ဟာတွေဒီ negative တွေ negative အတွေ့တွေပေါ်တဲ့ခါကျတော့ negative ခံစားမိတယ် negative အပြုမူတွေပြုမူမိတယ် negative action negative reserve တွေကျွန်တော်တို့ထွက်လာတယ်ဒီမှာသူအဓိက point လို့ပြတာကအုံနောက်ကပေါ်လာတဲ့အရာတွေအားလုံးဒီကိုမဟုတ်ဘူးစိတ်မဟုတ်ဘူးနောက်ပြီးတော့အဲ့ဒါဒီကိုရဲ့ true self သက်မှန်တဲ့မိမိကိုမဟုတ်ဘူးအဲ့တော့ကျွန်တော်တို့မြန်မာလိုပြောမယ်ဆိုရင်တော့ဉာဏ်ပညာလို့ပြောမှာဉာဏ်ဦးတယ်ပေါ့နော်အဲ့တော့အုံနောက်ကပေါ်လာသမျှကိုကျွန်တော်တို့ဉာဏ်ဦးဖို့လိုအပ်တယ်လို့ကျွန်တော်ဒီမှာ point out လုပ်ပြထားတယ်အဲ့တော့ပေါ်လာသမျှအရာတွေအားလုံးကိုကျွန်တော်တို့ကဉာဏ်နဲ့အုံနောက်ကပေါ်လာသမျှအရာတွေအားလုံးကိုဉာဏ်နဲ့ကြည့်ပြီးတော့လေ့လာပြီးတော့ဘာသာပြန်ပြီးတော့လိုအပ်လို့ရှိလို့ရှိရင်ကျွန်တော်ကပါလေဒီမကောင်းတဲ့pattern တွေဒါတွေကိုကျွန်တော်ကချင်းပြရမှာဖြစ်ပါတယ်အဲ့တော့သူကဒီမှာကအဓိကကတော့ကျွန်တော်တို့အဆင့်၄ဆင့်နဲ့ကျွန်တော်တို့ဒီစာအုပ်မှာရှင်းပြရတာပေါ့နော် first step နဲ့သူကသွားရတယ် recognize step 1က recognize step 2က reframe step 3က refocus step 4က revalues ညာလေးတွေကိုကျွန်တော်တို့တစ်ဖြည်းဖြည်းချင်းကျွန်တော်တို့ဆင့်ကြည့်အောင်ပေါ့နော်အဲ့တော့ relevel ပေါ့ sorry number 1ကrelevel ပေါ့နော် relevel သို့မဟုတ် sorry ပါခဏလေးနော် recognize သို့မဟုတ် relevel အဲ့တော့ relevel ဆိုတာကဘာလဲဆိုတော့
identify လုပ်မယ်သူတို့ကဘာတွေလဲခေါင်းထဲမှာပေါ်လာသမျှဖက်ကနေပေါ်လာတဲ့အရာလေးတွေကဘာတွေလဲဆိုတော့ကျွန်တော်တို့က identify လုပ်တာနောက်ပြီးတော့ကျွန်တော်တို့ကအဲ့ဒါကိုဘာလဲဆိုတော့ဒစိကတ်မှာ not me just my brain အဲ့ဒါဒီကျွန်တော်တို့မဟုတ်ဘူးအောင်းတော့တည်းကသူ့လိုလိုသူပေါ်လာတဲ့အရာတွေသူကခေါင်းထဲမှာသူ့သူပေါ်လာသမျှအရာတွေအားလုံးဒီအများစုဒီ negative ဖြစ်လိမ့်မယ်အဲ့ဒါတွေအားလုံးဒီကျွန်တော်တို့မဟုတ်ဘူးအုံနောက်ကသူ့အလိုလိုသူပေါ်လာတဲ့အရာတွေပဲအဲ့တော့ဒီအရာကိုကျွန်တော်တို့ကအဲ့လိုမျိုးကျွန်တော်တို့က level တက်လိုက်ခြင်းအားဖြင့်ကျွန်တော်တို့ဒီပေါ်လာသမျှအရာအားလုံးကကျွန်တော်တို့မဟုတ်ဘူးဆိုတာကျွန်တော်တို့သိသွားတယ်သိပြီးတော့ကျွန်တော်တို့အဲ့အရာတွေကိုကျွန်တော်တို့ဘယ်လိုမျိုးကျွန်တော်တို့စင်ကြရမလဲဘယ်လိုမျိုးတုံးသက်ရမလဲဘယ်လိုမျိုးတုံ့ပြန်ရမလဲဆိုတာကျွန်တော်တို့ကညံရသွားတယ်နော်နံပါတ်1ကကြောက်ကျွန်တော်ဘာလဲဆို reframe ဆိုတာကကျွန်တော်ဘာလဲဆိုပြန်ပြီးတော့အတိတ်ပဲပြောင်းပြန်သတ်မှတ်တာပြန်သတ်မှတ်တာအဲ့တော့ online ကဖက်ကနေဖက်ကနေပေါ်လာတာတွေကမကောင်းတဲ့ဟာတွေပေါ်လာလိမ့်မယ်အဲ့ဒါတွေကိုငါမဟုတ်ဘူး online ကတူပေါ်လာတာလို့ကျွန်တော်တို့ကစိတ်နဲ့ညံနဲ့ကျွန်တော်တို့သတ်မှတ်ပြီးတဲ့နောက်မှာအဲ့ဒါတွေကိုကျွန်တော်တို့ကအတိတ်ပဲပြန်ပြီးတော့ကျွန်တော်တို့ပြန်သုံးသပ်ကြည့်မယ်နော်တချို့အရာအမှန်နဲ့သလိုရှိလို့ရှိထားလိုက်ပေါ့နော်အမှန်ဟုဆိုလို့ရှိလို့ရှိရင်တော့ကျွန်တော်တို့ဗာလေ reframe တခြားသောနည်းလမ်းနဲ့ကျွန်တော်တို့ပုံကိုပြန်ပြီးတော့ဒီသုံးသပ်လို့ရတယ်နော်ကိုပြန်ပြီးတော့ပြန်ပြောလို့ရတယ်အဲ့တော့အဲ့လိုမျိုးပြန်ပြောလိုက်ခြင်းအပြင်ကျွန်တော်တို့ဒီဘာဖြစ်သွားမလဲဆိုတော့ကျွန်တော်တို့ရဲ့ခံစားနေရတဲ့ negative အတွေးတွေအတွေးအကြောင်းခံစားလာတဲ့ negative emotion တွေဒါတွေရော့ကျသွားပြီးတော့ကျွန်တော်တို့ရဲ့အပြုတ်အမူတွေဒီအကောင်းမွန်တဲ့ကျွန်တော်တို့အပြုတ်မျိုးဖြစ်လာလိမ့်မယ်နောက်ပြီးတော့ကျွန်တော်တို့နံပါတ်3ကပါလဲဆို refocus အဲ့တော့ refocus ကကြာကျွန်တော်တို့ပါလဲဆိုပြန်ပြီးတော့အာယုံစူးစိုက်မှုကိုပြန်ပြောင်းတာအဲ့တော့ဒီအတွေးတွေဆိုကြပါလို့ဗျာငါကမတော်ဘူးဆိုရင်ငါတော်တယ်ဆိုတဲ့နေရာတွေကိုပြန်ပြီးတော့အာယုံပြန်ပြောင်းစိုက်တာအမားပြကျွန်တော်တို့အများစုကငါမတော်ဘူးငါမတက်ဘူးငါသူများရဲ့လောက်အာဘောင်ဝင်မှုသူများရဲ့လောက်ပတ်ဆက်မရှိဘူးဆက်ရှိတဲ့ပြကျွန်တော်တို့ကတွေးလိုက်မယ်အဲ့လိုမျိုးဆိုကျွန်တော်တို့ရဲ့ focus တွေပြန်ပြောင်းငါဘယ်နေရာကြီးတော်လဲငါဘယ်နေရာကြီးတက်လဲငါဘယ်နေရာအောင်မြင်ခဲ့လဲငါဘယ်လောက်ထိကျွန်တော်တို့ contribute လုပ်နိုင်ခဲ့လဲငါဘယ်လောက်ထိဘယ်နေရာမှာသူများရဲ့ level တက်တာတယ်အဲ့ဒီနေရာတွေကိုကျွန်တော်တို့ပါလဲဆို refocus အောင်ပြန်ဆိုင်တာသူတို့တော့အဲ့ negative တွေနဲ့ဖြောင်းပြန်ကျွန်တော်တို့ positive ကျွန်တော်တို့ refocus ပြန်လုပ်တာပါအဲ့တော့refocus လုပ်လိုက်ခြင်းအပြင်ကျွန်တော်ရဲ့အမြင်တွေသည်ပြောင်းသွားတယ်အဲ့တော့ခေါင်းက automatic ပေါ်လာ negative အဲ့တော့ဖြောင်းပြန်ပြန်ပြီးပေါ်လိုက်တော့ဖြောင်းပြန်ပြန်ပြီးတော့အာယုံဆက်လိုက်တော့ positive positive ကိုအာယုံဆက်ရင် positive emotion ကိုကျွန်တော်တို့ခံစားလာလိမ့်မယ်အဲ့ဒီနောက်မှာကျွန်တော်တို့ positive နဲ့ပတ်သက်တဲ့ကျွန်တော်တို့အပြုအမူတွေကျွန်တော်ဆက်ပြီးတော့လုပ်လိမ့်မယ်အဲ့တော့နောက်တစ်ခုကပါလဲဆိုတော့အခုကျွန်တော်တို့ရဲ့ကောင်းထဲမှာမထရိမင်းနဲ့ဒီတိုင်းလွတ်ထားမယ်ဆိုလို့ရှိလို့ရှိရင်သူက brain ကပေါ်ခြင်းသမျှသူကတော့ဒီမှာတော့ disruptive ကျွန်တော်တို့disruptive message လို့ပဲသူကတော့ပြောတယ်ပေါ့နော်ကိုယ့်ကိုလှည့်ပြားတဲ့ message သို့မဟုတ်ကိုယ့်ကိုဖျက်ဆီးစေတဲ့ message ဒါတွေကိုပဲအုံနောက်ကကျွန်တော်တို့ကိုပို့နေတာအဲ့တော့ဒါတွေကိုအများနဲ့ပဲလက်ခံယူကြည့်ရမယ်ဆိုရင်အုံနောက်ကလည်းအဲ့အတိုင်းပဲအဲ့ link တွေကချိတ်ကုန်လိမ့်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က refocus လုပ်ခြင်းအပြင်ကျွန်တော်ရဲ့ဘယ်လိုကောမလဲအုံနောက်ကိုပြန်ပြီးတော့ new wiring ကျွန်တော်တို့ပြန်ပြီးတော့လမ်းကြောင်းအတွက်တွေကျွန်တော်တို့ဖန်တီးပေးတယ်အဲ့လိုမျိုးဖန်တီးပါများလာလို့ရှိလို့ရှိရင်ကျွန်တော်တို့ရဲ့အုံနောက်ဒီပို့ပြီးတော့အလုပ်ဖြစ်တော့ပို့ပြီးတော့ကျွန်တော်တို့ positive ဖြစ်တော့ပို့ပြီးတော့ဘယ်လိုကောမလဲပို့ပြီးတော့ကောင်းမွန်တဲ့ကျွန်တော်တို့အတွေးတွေခံစားချက်မျိုးတွေဒါဒီမျိုးတွေပဲကိုသူကပို့ပြီးတော့အပီလာနောက်ပြီးတော့နောက်တစ်ခုကပါလဲဆို revalue အဲ့တော့တံမိုးပြန်ပြီးတော့သတ်မှတ်တယ်လို့ကျွန်တော်တို့ဘာသာပြန်ရမှာပေါ့နော်အဲ့တော့ကိုနောက်ကလာတဲ့မကောင်းတဲ့ကျွန်တော်တို့ဒါမှမဟုတ်လှည့်စားတတ်တဲ့မကောင်းတဲ့ကျွန်တော်တို့ brain message တွေကိုကျွန်တော်ကပါလဲဆိုတော့တံမိုးမထားနဲ့နောက်ပြီးတော့အဓိပ္ပာယ်တွေကျွန်တော်တို့ကသိခေါင်းထဲမှာသိပြီးတော့အဓိပ္ပာယ်တွေလိုက်ဖွင့်မလို့နဲ့အဲ့တော့သူ့ကိုပေါ်တဲ့အတိုင်းပဲတိပြီးတော့ဒီတိုင်းထားလိုက်နော်ကျွန်တော်ကပါလဲအဲ့ဒီကနေဖြောင်းပြန်ကျွန်တော်တို့ကအာယုံပြန်ဆိုင်မယ်အဲ့ဒီနံပါတ်1ကတော့ပါပေါ်တဲ့အတိုင်းကျွန်တော်တို့ကပါလဲနံပါတ်တက်လိုက်နံပါတ်တက်ပြီးတော့ okay ဒါကတော့ငါခေါင်းထဲကပေါ်တော့ကြီးပေါ်လာတာပဲဒါနံပါတ်1ကျွန်တော်တို့ခေါင်းငင်တက်လိုက်တာ
နံပါတ်1ကဘာလဲဆိုတော့အဲ့ဒါရဲ့ဘြောင်းပြန်အဲ့ဒါရဲ့ကျွန်တော်တို့ကောင်းတဲ့ချက်တွေပါရှိလဲဆိုတော့ကျွန်တော်တို့ဘာလဲအာယုံပြန်ဆိုင်ဒီဟာကိုကျွန်တော်တို့အဓိပ္ပာယ်ပါလဲဆိုတော့တော့ခေါင်းထဲမှာအမငါမတုံငါမတုံဆိုတာဘာကိုကြည့်လို့သူပြောလဲခေါင်းထဲဘာပြောလဲကြားရတယ်ဘယ် evidence နေနဲ့ငါတို့ပြောလဲကောင်းမှာပေါ်လာသမျှဒီတကယ် reality မဟုတ်ဘူးနံပါတ်1 reframe ပါလေကောင်းမှာပေါ်လာသမျှတကယ် reality မဟုတ်ဘူးတို့ပေါ်ကျင်တိုင်းစွပ်ပေါ်နေတာအဲ့ဒါကိုကျွန်တော်တို့ကသဘောပေါက်အောင်မယ်တို့ပေါ်ကျင်တိုင်းစွပ်ပေါ်နေတယ်တို့ခံစားကြရလိုက်ပြီးတော့ခံစားနေတယ်အဲ့ဒါကိုကျွန်တော်တို့သတိရှိလက်လို့ရှိလို့ရှိပေါ်ရရစွပ်ပေါ်နေတာကိုကျွန်တော်တို့ကဖြတ်ချပြီးတော့အော်ဒါတည်းကတို့ခေါင်းထဲကပုံတော့ရှိလို့ပေါ်တာပဲနော်ထားထားလိုက်လှက်ထားလိုက်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ဗာလေ reframe ဖြစ်သွားပြီအမြင်ပြောင်းသွားပြီနောက်ပြီးတော့ focus ပြောင်းအခုသူကမတော်ဘူးသူငါတော်တဲ့နေရာတွေငါဒီနေရာရှိရလေနော်အသူကလည်းဟိုနေရာမှာတော်တယ်โอเคသူကဒါသူတော်တဲ့ကိစ္စငါလည်းငါဘောငါတော်တဲ့ကိစ္စဒီဘက်မှာသူတို့အဲ့လိုမျိုးကျွန်တော်တို့က focus ကိုပြောင်းလိုက်မယ်သူက negative ပြောရင်ကိုက positive ဘက်ကို focus ပြောင်းမယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဘာလဲဆိုတော့ကျွန်တော်တို့ရဲ့အတွေ့ကျွန်တော်တို့ရဲ့ခံစားချက်ကျွန်တော်တို့ရဲ့အပြုမူတွေဒီပြောင်းလာလိမ့်မယ်အဲ့လိုပဲအုံတော်တွေမှာလည်းကျွန်တော်တို့ new pathway တွေပေါ့နော်new circuits တွေပေါ့ neuron circuit တွေကကျွန်တော်တို့ပြောင်းလဲလာလိမ့်မယ်အဲ့ reserve ဒီကျွန်တော်တို့ကိုပို့ပြီးတော့ healthier ဖြစ်တယ်ပို့ပြီးတော့constructive အပြုသဘောဆောင်တဲ့ကျွန်တော်တို့ရဲ့ brain ဒါမှမဟုတ်ကျွန်တော်တို့ရဲ့အတွေးခံစားချက်အပြုမှုတွေကျွန်တော်တို့ဖြစ်ပေါ်လာစေ။အဲ့တော့နောက်ဆုံးမှာကျွန်တော်တို့ကဘာလဲဆိုတော့ revalue ပေါ့နော်ပြန်ပြီးတော့ကျွန်တော်တို့ value ကိုပြန်ချိန်ကြည့်မယ်အဲ့တော့ negative ကပေါ်လာတဲ့ဟာတွေအားလုံးကိုကျွန်တော်တို့တန်ဖိုးမထားနဲ့နောက်ပြီးတော့ဘာလဲ give side အနေနဲ့အဲ့ဒီကဘာအဓိပ္ပာယ်မှမရှိဘူးအဲ့ဒီလိုက်ပြီးအဓိပ္ပာယ်ဖွဲ့မနေနဲ့အဲ့ဒါဆိုလို့ရှိလို့ရှိကျွန်တော်တို့ကဘာလဲအဲ့ဘက်မှာ negative ရဲ့တန်ဖိုးထားမှုတွေရွတ်ကျသွားတယ် negative ကနေခေါင်းထဲကဖတ်ဆိုပြီးတော့ polarity destructive message တွေရဲ့တက်ရောက်မှုတွေကျွန်တော်တို့ရွတ်ကျသွားတယ်အဲ့ဒါကိုကျွန်တော်တို့ကသိရမှာကအဲ့ polar တဲ့ဟာတွေအားလုံးကကိုမဟုတ်ဘူးလို့ပဲမှတ်ယူထားလိုက်အုံတော့တဲ့ဟာ polar သမဲအရာတွေအားလုံးဒီကျွန်တော်တို့မဟုတ်ဘူး you are not your brain အုံတော့တဲ့မှာ polar သမဲအရာတွေအားလုံးဒီကျွန်တော်တို့မဟုတ်ဘူးအော်နော်ဒီပေါ်မြရလေးအများစုဒီသူတို့ဒီမှာပြောတဲ့ destructive message လို့ခေါ်တယ်လှည့်ပြတတ်တဲ့ message သို့မဟုတ်ကိုယ့်ကိုဟိုဘယ်လိုခေါ်မလဲဒုက္ခပေးနိုင်တဲ့ကျွန်တော်တို့ message တွေပဲအဲ့ဒါဒီတကယ် reality ကိုကိုယ်စားလုံးဝမပြုဘူးသူတို့ဒီမှာသူက၄ခု relevel reframe နောက်ပြီးတော့ refocus နောက်ပြီးတော့ revalue နဲ့သူကဗာလဲချုပ်ထားတယ်အဲ့တော့ revalue ကကျွန်တော်ဆွနာပြောသလိုပဲအဲ့ဒီအရာတွေပေါ်မှာတမိုးမထားနဲ့ခေါင်းနဲ့အုံနောက်ချက်ခံမနေနဲ့လိုက်ပြီးတော့အချိန်ပေးမနေနဲ့အဲ့ဒီရဲ့အတွေးတွေကိုကျွန်တော်တို့ကကိုယ့်အတွက်နေရာမပေးနဲ့နော်အဲ့ဒါဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကဗာလေအဲ့ဒီအတွေးတွေအားလုံးကကိုမဟုတ်ဘူးလို့လက်ခံလိုက်အဲ့ဒါဆိုရင်ဒီခေါင်းထဲမှာပေါ်လာသမျှကကိုကတန်ဖိုးမထားတော့နော်ကျွန်တော်တို့ကစိတ်နဲ့သို့မဟုတ်ကျွန်တော်ဉာဏ်ပညာနဲ့အုံနောက်တွေကိုခွဲထုတ်လိုက်အုံနောက်ကတွတ်တူအော်တိုမက်တစ်တွတ်တူပေါ်ကျင်လာပြီးပေါ်နေတာအုံနောက်ကဘယ်ချင်းဒီပေါ်လဲဆိုတော့ကျွန်တော်တို့မသိမချင်းကိုပေါ်နေလိမ့်မယ်အုံနောက်ထဲမှာတွတ်တူအလိုလိုပေါ်လာတဲ့အတွေးတွေကဘလို့မှကျွန်တော်တို့ထင်လို့မရအောင်အုံနောက်ရှိရင်ပုံမှာပဲမသိမချင်းပုံနေမှာပဲเนาะဒါပေမဲ့အဲ့ဒါတွေအားလုံးကြီးကျွန်တော်တို့ကိုကိုးစားမပြုတ်ဘူးအဲ့ဒါတွေကျွန်တော်တို့မဟုတ်ဘူးဒီ concept ကိုကျွန်တော်တို့ဗာလဲဒီမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီစာအုပ်ကိုရေးတဲ့ဒေါက်တာနှစ်ယောက်ကကျွန်တော်တို့တစ်ယောက်က neuroscience ဘက်ကဖြစ်မယ်ထင်တယ်တစ်ယောက်ကတော့ကျွန်တော်တို့ CBD ဘက်ကပေါ့เนาะဆိုတော့ဒီမှာ CBD base ကိုကျွန်တော်တို့ခံပြီးတော့CBD ကုထုံး base ကိုသူခံပြီးတော့ကျွန်တော်တို့ဒီစာအုပ်ကိုရေးရတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီစာအုပ်ကဘယ်သူတွေဖတ်တယ်လဲဆိုတော့လေမကောင်းတဲ့ negative အတွေးတွေတို့နောက်ပြီးတော့ကျွန်တော်တို့ obsessive compulsive tendency တို့မို့ obsessive compulsive behavior တွေကျွန်တော်တို့ရှိနေတဲ့ကျွန်တော်တို့ပုံကိုယ်တွေကျွန်တော်တို့ဒီစာအုပ်ကိုဖတ်တယ်နဲ့နောက်ပြီးတော့ကိုယ့်ရဲ့ personal development လို့ mindfulness လို့ self improvement လို့တွေဖြစ်ချင်တဲ့ပုံကိုယ်တွေအတွက်ကျွန်တော်တို့ပါလဲဆိုတော့ဒီစာအုပ်ကိုဖတ်တယ်နဲ့ပေါ့နော်နောက်ပြီးတော့ကျွန်တော်တို့psychology လို့ coaching လို့ mental health လို့ဒီလိုမျိုးကျွန်တော်တို့ counseling လို့ပေးနေပုံကိုယ်တွေနောက်ပြီးတော့ကျွန်တော်တို့ဒီ hypnosis တွေဓာတ်တွေလည်းဒီစာအုပ်ကိုကျွန်တော်တို့ဖတ်တင်နေပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်အကြမ်းမြင့်တာပြန်ပြီးတော့ကျွန်တော်ခြုံငုံသုံးသပ်ပြတာပါဆိုတော့ကျွန်တော်ရဲ့ဒါ first time ကျွန်တော်တို့ book နဲ့ပတ်သက်လို့ပေါ့နော် review တော့မဟုတ်ဘူးဘယ်လိုကောင်းမလဲပြလို့ပြီးတော့ကျွန်တော်တို့စောင်းမှာကျွန်တော်တို့အခက်ခဲလေးတွေနောက်ပြီးတော့ဒါမှမဟုတ် first time ဖြစ်တဲ့အတွက်ကြောင့်လို့လိုအပ်ချက်လေးရှင်းလင်းနားလည်းပေးကြပါတကယ်လို့အားလုံးကကြိုက်ကြတယ်ဒါမှမဟုတ်လို့ရှိလို့ရှိရအားလုံးက weekend လောက်တယ်ဆိုရင်ကျွန်တော်ဆက်ပြီးတော့ဒီ video လေးတွေကိုကျွန်တော်ဆက်ပြီးတော့ create လုပ်ပေးပါမယ်အားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ဆိုလင်းထုံးမှာ professional hypnotist ပါကျွန်တော်ရဲ့
Facebook page တွေ YouTube channel တွေ TikTok တွေနောက်ပြီးတော့ Telegram တွေကိုလည်း join ပေးကြပါ like လုပ်ပေးကြပါ support ပေးကြပါဆိုတော့ကျွန်တော်တို့နေမေတ္တာရပ်ခံပါတယ်အားလုံးကျေးဇူးများတင်ပါတယ်အားလုံးကျွန်တော်တို့အဆသာရအစီအမေကြပါသည်